啊，跟别人聊聊嘞，他现在不退，他啥的呢？人家不退，买股票来跟你说的呢。格罗面面脱多少？就嘛，表姐拿到的，安娜现在就是买蓝牌的钱在里面，就嘛。လောင်ငယ်သားတွေကိုကြောက်တရားနဲ့ချုပ်ကင်ထားတဲ့စစ်ကောင်စီရဲ့လက်အောက်ကနေစွန့်ခွာလာတဲ့စစ်သားတွေဟာအခုထိကိုတပွဲပွဲနဲ့ထွက်လာနေကြဆဲပါရှစ်တန်းစစ်မြေပြင်ကနေလက်နက်အပြည့်စုံယူပြီးထွက်လာသူတွေရှိသလိုလက်ယုံတက်တွေကနေစွန့်ခွာလာတဲ့စစ်သည်အရာရှိတွေလည်းများစွာရှိလာပါတယ်အဲ့ဒီအထဲမှာစစ်မှုထမ်းသက်နှစ်ပေါင်း20ကျော်ရှိပြီဖြစ်တဲ့ဘူကြီးခင်ပပထွန်းလည်းပါဝင်ပါတယ် PDF တွေဝင်စည်းတာခံရရင်ခုခံကာကွယ်ဖို့ရဲမေတွေကိုပြင်ဆင်ခိုင်းတာတွေလုံးကြုံရေးထွက်ကင်းဆောင်ရတဲ့အပြင်မိုင်တဲတာဝါရိုင်းကိုပါကင်းဆောင်နေကြရတဲ့အခြေအနေတွေနဲ့ခွင့်ရရင်တော့ကိုဇာတိရရွာကိုမပြန်ရဲပဲတက်ထဲမှာငုတ်တုတ်ထိုင်နေကြရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့အကြောင်းကိုတက်မရော်ဆေးဘက်ဆိုင်ရာပညာသင်ကျောင်းမော်ဘီမှာသင်ကြားရေးဆိုင်ရာတာဝန်ခံအဖြစ်နောက်ဆုံးတာဝန်ထမ်းခဲ့တဲ့ဗိုလ်ကြီးခင်ပပထွန်းကိုမြန်မာနောင်းကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာဗိုလ်ကြီးခင်ပပထွန်းမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါမင်္ဂလာပါရှင်ဟုတ်ကဲ့အမားတို့ကကြတော့ဒီဘက်နောက်ပိုင်းမှာထွက်လာတာဆိုတော့လေတက်ထရအခြေအနေတွေကိုဘာပဲဖြစ်ဖြစ်အပြင်အလူတွေထက်ဆိုင်တော့အများကြီးသိခဲ့ရတာပေါ့ဆိုတော့အာနာသိမ်းပြီးတဲ့ဒီတစ်နှစ်အတွင်းမှာစစ်ကောင်းဆောင်တွေကတက်ထဲမှာဘယ်လိုတွေချုပ်ကင်ထားလဲခင်ဗျစစ်ကောင်းဆောင်တွေကတော့သူကကျမတို့ပြည်သူတွေရောဒီတက်ထဲမှာကလက်အောက်ငယ်သားတွေရောဘာနဲ့ချုပ်ကင်ထားလဲဆိုတော့ဒီပါပေါ့နော်အကြောက်တရားပေါ့အကြောက်တရားနဲ့ချုပ်ကင်ထားဟုတ်ကဲ့ဒါဆိုရင်ဒီကာလမှာစစ်တပ်အကြီးအကဲတွေအကြောက်ဆုံးอ่ะရောဘာတွေဖြစ်မလဲခင်ဗျဥပမာအဖြစ်เนาะအမားတို့လို့ဒီစွန့်ခွာလာတဲ့ CDM တွေနဲ့ပတ်သက်လို့ရှင်လဲသူတို့တော်တော်လေးစိုးရိမ်မှုရှိတယ်လို့ကြားလို့ပါခင်ဗျဟုတ်ကဲ့ပါရှင်ဟိုကအရင်ဖက်မှာတော့ကျမတို့က CDM လို့ခေါ်တာပေါ့နော်ကျမတို့တက်မှာကျတော့ AWR လုပ်တယ်လို့ခေါ်တာ absent ပေါ့နော်ဒါကနေပြေးရယ်အရင်တော့တက်တဲ့မှာဆိုဒီ AWR လုပ်တယ်ဆိုဘာလုပ်လဲဖမ်းတယ်မရရအောင်လိုက်ဖမ်းတယ်ပြီးရပါပြီလဲထောင်ချတယ်သူကဒါတွေနဲ့ချုပ်ပိုင်ထားတာထောင်ကြဘူးမှမကြချင်ဘူးနော်ဒါပေမဲ့ခုနောက်ပိုင်းကျမအမြင်ရတော့ဟိုပါဘောနော်ထောင်ကြလဲကြပေါ့ဟိုကလူရောကြော်နှစ်နှစ်သုံးနှစ်ပေါ့ခုနောက်ပိုင်းသူကငါးနှစ်ပြီလားငါးနှစ်ကြလဲကြငါးနှစ်ကြပြီးသွားရင်ဘဝကလွတ်လပ်သွားပြီကိုယ်ရောစိတ်ကောလွတ်လပ်သွားပြီကိုလို့ချင်တာလုပ်လို့ရလူရအဲ့တော့ငါးနှစ်ကြလဲကြဆိုပြီးတော့တမင်ဟိုပြေးပြီးတော့မှထောင်ပြန်ပြီးအကြခံပြီးတော့နေတဲ့သူတွေလည်းအများကြီးရှိလာတယ်ဟုတ်ကဲ့ရှင်အဲ့လောက်ကြီးဘဝပေါ့နော်ဆက်စုပ်ဖို့တောင်းတာလည်းဖွယ်စီဖြစ်တယ်ဆိုတော့အမပြောဖို့ဆိုရင်တက်ထရကနေထွက်ချင်တဲ့သူတွေကဟိုအများကြီးရှိသေးတဲ့သဘောပေါ့နော်အခုနေလာလွတ်လပ်လိုက်ထွက်ချင်တဲ့သူထွက်ထွက်စားတဲ့သူတိုင်းကိုဝေးထွက်မယ်လို့ပြောလိုက်တယ်ဆိုရင်တော့တော်တော်များများထွက်သွားပြီးတော့ကျွန်မပြောချင်တာတော့ဒီအာနာရှင်ဒီကစုနဲ့အလံတိုင်းနဲ့ကြံခဲ့လိမ့်မယ်လို့ကျွန်မတော့ထင်ပါတယ်ဟုတ်ကဲ့ဒီလောက်တောင်ပဲဘာလို့တက်ထရကနေထွက်ချင်ကြရလဲအမပြီးတော့အမတို့လိုမျိုးပေါ့နော်နောက်ထပ်ထပ်ထွက်လာမဲ့သူတွေရောဘယ်လောက်ရှိလာနိုင်အောင်မလဲအဲ့ဒါကထွက်လာမဲ့သူတွေလည်းအများကြီးနေမယ်လို့ကျွန်မကတော့ပြောနေပါတယ်။ဘာလို့လဲဆိုတော့တို့ကဒီခိနှိမ့်မှုတွေကိုခံစားနိုင်လို့။အခုဆိုရင်ဟိုတက်ထဲမှာဆိုလည်းအရှမ်းကိုပဲဘာလန့်ဖြစ်လာရပေါ့နော်။တာဝန်တွေကအရှမ်းပိလာတယ်။တာဝန်တွေကအရင်ကလုံခြုံရေးထွက်ရတာတွေ၊ပြင်ဆောင်ရတာတွေ၊ဒါကိုဘာမှမဆိုင်တဲ့ဒီတာဝန်တိုင်းပေါ့နော်။တာဝန်တိုင်းဆိုရင်ဒီကျွန်မတို့စီပွားရေးလက်မှတ်လို့တက်မတော်ပိုင်းနဲ့စီပွားရေးလက်မှတ်လို့တော်ဥတိယစီပွားရေးပဲ။ဒါကိုတော့ဒီပြင်ဆောင်ရတယ်ဆိုတာအလုံးမဟုတ်ဘူးလေ။လူမျိုးအလုံးမဟုတ်တဲ့ဟာတွေအများကြီးလောက်လာတာရှိတယ်။ဒါလိုလူရမကြဘူး။အခုနောက်ပိုင်းဆိုရင်တော့ဒီနောက်တန်းအမျိုးသမီးတွေတက်မိသားစုဝင်တွေကိုနော်လက်နက်တွေကင်ပြီးတော့ကင်းဆောင်ခိုင်းတာတွေထီစေခိုင်းလာတယ်လို့ကျွန်တော်တို့ကြားသိရတဲ့သတင်းတွေအရောဟိုတကယ်ပဲဟုတ်လားခင်ဗျာ။ဟိုကကျမတို့လည်းရုံတက်တရားကြတော့ဟိုပါရဲမေတွေကိုစစ်တန်တန်းပေးရတယ်လို့ရှိတာပေါ့နော်။ရဲမေတွေကိုစစ်တန်တန်းပေးရအခုနောက်ပိုင်းဆိုရင်ဒီမိကိုတွေမှာမှာပေါ့နော်။ဟိုသားတွေပေါ့ဆန်အော့တွေပေါ့ဆန်အော့တွေကအသက်18နှစ်ပြည့်ပြီးသွားရင်ဒါစစ်တန်တန်းတက်ခိုင်းတယ်တက်မှာပဲစစ်တနတ်တက်ခိုင်းနေတက်မှတ်ပြင်ချင်ခိုင်းနေပေါ့နော်အဲ့ဒါလေးရှိလာတယ်ခုနကပါအရင်တော့ဒါလေးမရှိဘူးပေါ့အရင်ကရဲမေစစ်တနတ်ပြရတာတော့ရှိတယ်ခုနကပါအမိဟိုကပေါ့ဆန်းအော့ကေတားတားဖြစ်တဲ့သူတွေဆရာကြီးတွေတားဖြစ်သူတွေမှာဒီဟိုကတက်မှတ်ပြင်ချင်ရတဲ့စစ်တနတ်နေတက်ရတာဖြစ်နေအဲ့ဒါလေးလောက်ခိုင်းနေရှိနောက်ရဲမေဆိုလည်းနေရာယူခိုင်းတာပေါ့နော်တကယ်လို့ဟိုအပြင်ကနေဒီလိုဝင်စည်းကြရင်ဘယ်နေရာတွေမှာဟိုဘယ်အဖွဲ့ဘယ်အဖွဲ့ရအဖွဲ့ဘယ်ဒါမျိုးနေရာယူဖို့ပေါ့နော်အဲ့ဒါလေးသူပြင်ဆင်ထားတာလေးရှိတယ်နော်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့ဒီတက်ထရမိသားစုဝင်တွေရဲ့စိတ်ပိုင်းဆိုင်ရာအခြေအနေတွေကရောဘယ်လိုတွေရှိကြလဲစိတ်ပိုင်းဆိုင်ရာလည်းတော်တော်ဟိုထိခိုက်ရပါတယ်နောက်ပိုင်းကျကိုမလုံးချင်တာတွေလိုက်လုံနေကြရတာများတာခုနောက်ပိုင်းကျတော့ဘာဖြစ်လဲအာယုံကိုပဲတော်လေးဘက်ကိုအာယုံရောက်သွားမှဆိုးတဲ့အခါကျတော့ဟိုအာယုံတွဲချင်တဲ့အခါကျတော့လူတွေမနာအောင်ပေါ့နော်လူတွေမနာအောင်အမျိုးမျိုးခေါင်းစဉ်တွေတက်ပြီးတော့ခိုင်းလာတာများရှိတယ်ဒီစိုးနေပွဲတွေမဖြစ်နေတက်ခိုင်းတာတို့ပတ်သက်ကြီးဟိုဟာစနေအေးဆိုစနေပဲပေါ့စနေမဟုတ်ဘဲဟိုနောက်လျှောက်လုတ်ခိုင်းတာလိုက်ကြက်တာတွေပေါ့ပြောရရင်လိုက်ကြက်တာလိုက်ကြက်တာတွေပေါ့
อายุมาเปลี่ยนบ่เปลี่ยนมาอายุมาเปลี่ยนไอ้ไล่แจกตาเนี่ยล่ะดูยะลุ่ละเลยไม่ชี้ดอกใส่แล้วไม่เปียวดอกก็เปียวอ่ะอเปญซูแล้วถั่วจินได้ถั่วลุเมียนะโอ้ยนี่น้องอ่ะซื้อซีเวเลยโหลุ่ละซวยโยตาจินนี่ซื้อตั๋วเลยอ่ะนี่ชื่อมั้ยคุณน่ะจ้ะอเปญโหมาแล้วไม่ถั่วเยนาวเวชันซ้าตาอ่ะแล้วซ้าวินนี่เนี่ยแค่แค่น่ะจ้ะအမကုနာပြောသွားတဲ့ဒီမဖြစ်မနေတက်ခိုင်းတဲ့ဆွေးနွေးပွဲတွေမှာဟောနော်သူတို့တွေကဘယ်လိုအကြောင်းအရာတွေကိုအဓိကအဖြစ်ပြောဆိုလို့ရှိကြလဲခင်ဗျသူတို့အဓိကပြောတာကဒီအာနာသိမ်းလိုက်ရတဲ့အကြောင်းကိုပဲသူတို့ဟိုထပ်ခါကမဲမတမာမှုကြောင့်ပေါ့နော်အာနာသိမ်းရတဲ့အခါကျတော့ဒီဒီမိုကရေစီရသွားရင်လည်းကျမတို့နိုင်ငံမှာအမျိုးဘာသာသာသနာတွေကကွဲပြောက်သွားတော့မယ့်အတိုင်းပေါ့အဲ့ဒါတွေကိုပြောကြတာပေါ့နော်ဒါတွေကဟိုလက်ခံနိုင်စရာအကြောင်းမှမရှိတာစဉ်းစားဘယ်လိုပဲစဉ်းစားနေကျမအရင်လည်းပြောပြီးပါမယ်မဲဘယ်လိုပေးရလဲတတိယလူတွေမဲဘယ်လိုပေးရလဲမဲမဲတမဟိုကဘသူကလုပ်နေရလဲသူတွေလုပ်နေရလဲဆိုတော့ကျွန်မပြောမှာပါเนาะနောက်တစ်ခုကစစ်သားတွေဆိုလို့ရှိရင်လည်းအခုဆိုရင်တော့ခွင့်ရရင်တော့မှကိုယ်စားတည်းရရောမပြောင်းရဲတော့တဲ့အထိပေါ့เนาะဟိုဘာလို့လဲဆိုတော့သူ့ဆွေမျိုးမိသားစုတငယ်ချင်းတွေအားဆောက်ဟိုမကြည်ဖြူကြတော့ဘူးပေါ့လေเนาะဆိုတော့အဲ့ဒီချင်းတွေဖြစ်လာတော့ကိုယ်စားတည်းရရောတော့မှမပြောင်းရဲကြတော့ဆိုတာအဲ့ဒါဟောတကယ်ပဲလားခင်ဗျဟုတ်ပါတယ်တကယ်ပါပဲအဲ့ဒါဘာလို့ဆိုတော့တချို့ဆိုရင်ဟိုလေကြီးလေကြီးပြောတာပေါ့နော်တကယ်မှတော့ဟိုတနက်ကင်လာတဲ့ခါကျတော့ဟိုလေကြီးလေကြီးတွေပြောဒါပေမဲ့ဟိုကိုမိသားစုရှိတဲ့ကိုအိမ်ဝတော်မှပဲခွင့်ရရဲ့နဲ့တော့မပြောင်းရဲတဲ့လူတွေရှိတယ်ခွင့်ရတော့တကယ်မှငုတ်တုတ်ထိုင်နေရတဲ့လူတွေရှိတယ်မပြောင်းရဲလို့ဒါပေမဲ့တကယ်မှတော့သူကလေကြီးလေကြီးကတော့ပြောတော့မယ်တချို့ဆိုရင်အဲ့လိုပဲပေါ့နော်ဒါပေမဲ့ဟိုလက်တွေ့မှာတော့သူကိုအိမ်ကိုမိဘအိမ်ကမပြောင်းရဲတော့ဘာလို့လဲဆိုတော့သူတို့ရဲ့ဒီတခြားတစ်စိမ့်မပြောနဲ့ဆွေမျိုးသားတခြားသူမဆိုနဲ့တစ်စိမ့်မဆိုနဲ့ဒီဆွေမျိုးသားချင်းကိုယ်တိုင်ကသူတို့တွေကိုမုန်းနေတာရှိတယ်အဲ့တော့တို့မပြောင်းရဲအဲ့လိုရှိပါဘူးဟုတ်ကဲ့အဲ့လိုလူတွေနဲ့ရောပြီးတော့ကျန်တဲ့သူတွေကမဟုတ်ခံနေရပါဘူးဒီယူနီမောင်းဝတ်ထားတယ်ဒီခွဲစည်းထဲမှာနေနေကြရတယ်ဆိုတော့အခုကဒီဘယ်လိုပဲစိတ်သဘောထားရှိရှိဒီလူကတော့မုန်းနေပြီနော်ဒီလူကတော့မုန်းနေဘယ်လိုမှလက်မခံနိုင်တော့ဒီခွဲစည်းအဲ့တော့ဒီလိုအကျက်တဲတွေကြောင့်ပေါ့လေအောက်ခြေရာရှိစစ်သည်တွေကဒီစစ်ကောင်းဆောင်တွေအပေါ်တို့တို့ဘယ်လိုအမြင်တွေရှိကြလဲခင်ဗျာစစ်ကောင်းဆောင်တွေနဲ့ပတ်သက်ရင်တော့မှာပေါ့နော်အကုန်လုံးလက်သိနေရတယ်ဟိုကပေါ့ဒီကျမတို့ရတယ်ခုနပြောသလိုပဲပေါ့ရစာအလစာပေါ့လစာလည်းရဆိုလည်းဒီလိုမျိုးပေါ့အောင်းမုံမင်းအတန်မှာငင်ချင်းမသားမြန်ထားတာရှိတယ်နောက်ပြီးတော့ဒီဥပိုင်ဆိုလည်းဒီဘုသူ့ကိုကြိုးစီးပွားအတွက်အဓိကလည်းပေါ့နော်ခုဆိုဥပိုင်အမှန်ကိုပေးနိုင်တယ်တော်တော်များတယ်သူဆိုဒါကိုမဖြစ်မနေဘူးထဲ့ပြီးတော့ဒီအမှန်ကိုပြောင်းလဲနေကြတဲ့သူတွေလည်းအများကြီးပဲအချင်းမှာအဲ့ဒါကိုဥပိုင်အမှန်ကိုကြားလည်းမပေးနိုင်မပေးနိုင်မဲ့လည်းသူဆိုရင်เนาะที่โอ้ฉีเนี่ยตลอดๆสู้นี่อ่ะมันตําอ่ะกองเงินไม่ได้อ๋อดังส่วนอำมาถั่วละได้เฉยที่อุบัยเม็ดเงินดิบาดิไม่ยากเก๋อูบ่ไม่ยากหรอกจม้าตะโกเรียกแหละไอ้ประสานไอ้ไม่เหมือนบาเปียวอายเลยจม้าแท้นะคะเพราะฉะนั้นดาหัวบ่ถั่วแท้ไปแล้วเปลี่ยนมาไม่ยากหรอกในประสานอ๋อแล้วปะลงหัวตาหัวไปเจ็ดเสร็จไปชาไปปะลงว่าได้ประสานบ่เนาะเจ็ดเสร็จไปชาโอเคปีนั้นจุราดีปีดูเนี่ยตัวบ่เนาะดีหัวบ่ဥပယာထုတ်တဲ့ဒီအရှဲဒီယာတွေတော့အကုန်လုံးအားမပေးကြတော့ဘူးအားမပေးတဲ့ခါကျတော့သူစီးပွားရေးလုပ်ငန်းတွေလည်းပြိုလဲနေပြီလို့တော့ကျွန်မတို့မြင်ပါတယ်အဲဒါကြောင့်လည်းအများကြီးထုတ်မပေးနိုင်တော့ဘူးလို့ထင်ပါတယ်ပြီးတော့လေမအခုဆိုလို့ရှိရင်တော့အမားတို့လို့ဒီစေတက်ကတူနာပြူတွေဆရာဝန်တွေယာနဲ့ချီပြီးတော့မှရက်ဖက်ကိုပြောင်းပစ်တာရှိတယ်လေနော်ဟိုမိုးကြွှေကိုလို့လည်းခေါ်ကြတာပေါ့ဆိုတော့အဲ့ဒါကဘာကြောင့်ဖြစ်မလဲခင်ဗျအရက်ဖက်ကကျမရဲ့ဝန်ထမ်းတွေအများကြီးပဲစီဒီအန်လုတ်သွားကြတဲ့အခြေအနေကြောင့်မို့လို့လားဟုတ်ကဲ့ရှင်ဘာလို့အရက်ဖက်ကိုပြောင်းလဲဆိုတော့ဒီပြည်သူ့မောင်မြတ်အခွဲကြီးထဲမှာနေပြီးတော့ဒီယူနီဖောင်းအဆက်ပွေချင်းတော့လာလိုက်ပါတယ်နောက်ခါကျတော့အမျိုးသားတွေနေနေကြတော့ဒီရှေးတန်းမသွားချင်ဘူးပြောရင်ပြောရှေးတန်းသွားရင်ဒေဘူကများနေတာဟိုရှေးတန်းမသွားချင်လို့ရှောင်ချင်တာလည်းပါတယ်မျိုးမျိုးပေါ့နော်နောက်ခါကျတော့ဒီအရက်ဖက်ရောက်ရင်နည်းနည်းများကိုကိုယ်နဲ့မိသားစုနဲ့နှိစက်ရအောင်တောင်းပြောင်းကြရအောင်အဆင်ပြေမလားလို့အဲ့လိုပြောရချင်တယ်ဟုတ်ကဲ့ဒါပေမဲ့သူတို့ကကြဘလို့ပြန်ချုပ်လဲဆိုတော့အရက်ဖက်ကိုပြောင်းရင်လည်းတနည်းပဲပေါ့နော်တနည်းပြီးရင်ဟောပါသူတို့ပြန်ခေါ်ရခေါ်မယ်ဒါပေမဲ့အရက်ဖက်ပြောင်းလဲကျမတို့ကအချက်သားဖြစ်နေတော့ဘူးလေစစ်သားကစစ်သားပဲဆိုတော့တိတ်တော့မထူဘူးပေါ့နော်ကျမတို့ကဒီဂျူနီဘောက်ဆက်မှုချင်တော့အရက်ဖက်ပြောင်းကိုတင်ထားတာတော့ရှိသေးတယ်အရက်ဖက်စီရင်မှုကိုဟုတ်ကဲ့ရှင်ဒါပေမဲ့သူကအဲ့အရာတွေကလည်းခက်ပါတယ်တော်တော်နဲ့ဟောပါနော်တော်တော်ပြေးမပြောင်းပေါ့တော်တော်နဲ့ဟုတ်ကဲ့မနောက်ဆုံးမေးချင်တာကတော့ဒီလက်ရှိနယူးတော်လန်ရဲ့အလားအလာနဲ့ပတ်သက်လို့လေအမအနေနဲ့ဘာများသုံးသပ်နိုင်မလဲခင်ဗျတော်လည်းရသူဆိုတော့အချိန်ကောင်းကောင်းနေပါလေ။ဒါစိတ်တဲ့အင်အားလည်းပါတာပေါ့နော်။ဟိုမှန်ကန်တဲ့ဘက်ကရက်တဲ့အခါကျတော့စိတ်တဲ့အင်အားပုံပြီးတော့များတာ။နောက်ပြီးတော့မခံချင်တဲ့စိတ်တွေပေါ့။အဲဆိုအရန်ကိုမတရားတက်ဖြတ်ဖိနှိပ်ခံတဲ့အခါကျတော့ဒေါသကြီးလက်ထွက်တယ်မခံချင်ဘူး။အဲ့တို့ဖြစ်ချင်တာဖြစ်သေးလက်သေးပြည့်စေ
ဒီနာနာရှင်လို့ပြုတ်မှာပဲဖြစ်တော့မယ်ဆိုတဲ့စိတ်တည်းနဲ့လုံးကြတဲ့အခါကျကလေးတွေကတော်တော်စိတ်တက်ခွန်အားကောင်းပါတယ်။ဒါပေမဲ့တချို့ဟိုလက်နဲ့မပြည့်စုံသေးတာတွေလည်းပါသေးရပါတော့။ဒါကြောင့်လက်နဲ့အပြည့်စုံတာတတ်ဆင်ပေးလိုက်တဲ့ဆိုရင်ဒီတော်လည်းရအများဆုံးတော်တော်တော်ရင်းချက်အခုတော့မှတော်တော်ပြည့်စုံနေပါချင်ပါတယ်။အဲ့တော့ဒီသူတို့လည်းဒီတော်လည်းလုံနေတဲ့လူငယ်တွေလည်းဟိုပေးပြကြပါစေ။အဆင်ပြေကြပါစေ။ဒီတော်လည်းမှအမြဲတမ်းပြည့်စုံပြီးတော့ပြင်ပြနိုင်ကြပါစေ။ဟုတ်ကဲ့အခုလိုပြည့်ပြည့်စုံစုံဖြည့်ချားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်